ตั้งเงี้ยมั้ยอารมณ์มิงลาบาฟู้บีกีเกชั่นเนี่ยมาเปลี่ยนเลยจูซูบาเด้จารย์เราดีนี่มะม้าจ่อเหลโกอย่าตาซิซิเลยจารย์จ่อปะต่อมาဖြစ်ပါတယ်เนาะဒီရဲ့จ่อเนี่ยနီလန်လေးတိုင်းလိုက်ပြီးတော့จ่อစားကြီးကြီးပါเนาะအရန်စားလို့ကောင်းပါတယ်ခလေးတွေလည်းကြိုက်ကြမှာပါเนาะမမားတော့ကျွန်တော်ဒီမှာချင်ငါဆက်တုံးထားတာပါเนาะဒီမှာကော်ပီတော့ကိုကျွန်တော်တို့ပပပလေးလီးထားပါမယ်เนาะပြီးရင်ကိုကဒီနေရာမှာခရမ်းချင်းတွေကြိုက်တယ်ဆိုတော့ခရမ်းချင်းတွေထည့်လို့ရပါတယ်ဒါကတော့วัดตาพยาဖြစ်ပါတယ်เนาะตู้လဲကျွန်တော်တို့ဒီလိုမျိုးအပိုင်လေးတွေပေါ့เนาะပိုင်ဖြတ်တာပြေးပါเนาะကြက်ဥကတော့ဒီနေရာမှာကျွန်တော်၃လုံးတော့ကျွန်တော်သုံးပါတယ်ပြီးတော့ဒီမှာကျွန်တော်တို့မမားပြုတ်ပါမယ်เนาะမမားတော့ကျွန်တော်နှစ်ထုပ်ကျွန်တော်ပြုတ်ပါတယ်ကျွန်တော်တို့စပြီးတော့ကြော့ပါတော့မယ်เนาะစီထဲပါမယ်ပြီးရင်အစောကကျွန်တော်တို့ခောက်ထားတဲ့ဒီကြက်ဥတွေကိုထည့်ပါအောင်နော်ပြီးရင်အားလုံးကိုမှုေပေးလိုက်ပါနော်ကြက်ဥတွေကိုအားလုံးမှုေပေးလိုက်ပါနော်ပြီးရင်အစောကကော်ပီတုတ်ထည့်ပါမယ်နော်ကော်ပီတုတ်ထည့်ပြီးပြီဆိုရင်ကော်ပီတုတ်တွေအနည်းငယ်နွမ်းတော့ကျွန်တော်တို့ဒီနေရာမှာကြော်ပေးလိုက်ပါနော်ပြီးနာတဲ့ဒီမှာအစောကဝတ်တာပြားထည့်ပါမယ်မမပြုတ်တာတာထည့်ပါမယ်เนาะခယူစီထည့်ပါမယ်ပဲငံပြာကြီးအကျဲထည့်ပါမယ်ပြီးရင်အချုံမော့လေးနဲ့ငယ်ထည့်ပါเนาะပြီးရင်အစော်ကကျွန်တော်တို့ဒီမမထဲမှာပါတယ်ဒီတုံမြအထုပ်တွေကိုကျွန်တော်တို့ထည့်ပေးပါเนาะသူ့ရဲ့အမောက်တုပ်တွေကိုထည့်ပေးပါเนาะမမကြတော့ကျွန်တော်ဒီမှာမမတုံမြန်ကျွန်တော်တုံးထားပါတယ်เนาะအားလုံးထည့်ပြီးပြီဆိုလို့ရှိရင်တော့အားလုံး200နတ်အောင်ရောသမားမှုေပေးလိုက်ပါเนาะဟိုဘက်ဒီဘက်အားလုံး200နတ်နဲ့ဒီရောမှုေပေးလိုက်ပါเนาะဒီရက်နီလန်လေးတိုင်းလိုက်ပြီးတော့အကျော်စားကြီးကြီးပါเนาะအရန်စားလို့ကောင်းပါတယ်เนาะတုံမြန်အရသာလေးနဲ့ပါเนาะဒါလေးကတော့မမကြော်တဲ့နီလန်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအစားအစုပ်တွေလိုက်ပြီးတော့ကြီးစုပေးတဲ့တငယ်ချင်းတယောက်စီတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်နောက်ထပ်လည်းထိုင်းအစားအစာလေးတွေကျွန်တော်ချက်ပြတော့မှာဖြစ်ပါတယ်စားကြပါဦးခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော်